ဟယ်လိုမင်္ဂလာပါစွီဒီဇင်ဘာလို့နှုတ်ခွန်းဆက်ပါရယ်မကြာခင်အချိန်တော်တွင်းမှာသက္ကရ2021ရဲ့နောက်ဆုံးတော့လဒီဇင်ဘာလကိုရောက်တော့မယ်ကယ်တင်ရှင်ယေရှုခရစ်မွေးဖွားတော်မူမယ်လကိုရောက်တော့မယ်ဒီဇင်ဘာလဒီမွန်မြတ်တော်လာဖြစ်တော့ကြောင့်ကယ်တင်ရှင်မွေးဖွားရက်လာဖြစ်တော့ကြောင့်ကျမတို့ဒီစွီဒီဇင်ဘာနော်ဒီဒီဇင်ဘာလကိုကြိုဆိုတလို့ တဲ့တင်ရှင်ယေရှုခရစ်တော်ကိုလဲကြိုးစို့၍ကျွန်တော်ကျမတို့ရဲ့နှလုံးသားထဲမှာနေရာပေးဖို့လိုအပ်တာဖြစ်ပါတယ်ဒီနေ့ sweet december အစီအစဉ်မှာကျမအနေနဲ့စကားအနည်းငယ်ပြောရမယ့်အခွင့်အရေးကျေးဇူးတင်နေနှုတ်ခတ်တော်လေးအနည်းငယ်ဝေငါရမှာအဖြစ်ပါတယ်အဲ့လိုဝေငါရတဲ့အခါမှာအဲကျမဘာလေးကိုပြောချင်တယ်လဲဆိုတော့လောကမှာလူတွေရဲ့နှလုံးသားကအရင်အရေးကြီးတယ်နော် ဝိညာဉ်ဘလောက်ကောင်းကောင်းစိတ်နှလုံးမကောင်းရင်အဲ့ဒီပုဂ္ဂိုလ်ကဒီလောကမှာအသက်ရှင်တဲ့ခါမှာကောင်းခြင်းမင်္ဂလာနဲ့အထုသဖြင့်ကျမချင်းအာနေရာဖြစ်တယ်။ဒါကြောင့်လဲတိယောနော်သုံးပါဘာပြောထားလဲ။တင်းဤစိတ်နှလုံးသည်ကောင်းစားတကဲ့တို့တင်းသည်အာရယာ၌ကောင်းစားခြင်းနှင့်ကျမချင်းရှင့်မြီအကြောင်းငာစုတောင်းလေလို့တမန်တော်ကြီးရှင်ယောဟန်ကပြောထားတာဖြစ်တယ်။ ဒါကြောင့်စိတ်နှလုံးကောင်းစားဖို့ဒီအလွန်အရေးကြီးတယ်ဝိညာဉ်ကဲ့တင်ခြင်းရဖို့ရေးကြီးသလိုဝိညာဉ်ကဲ့တင်ခြင်းရဲ့နောက်မှာလိုက်လာတာကစိတ်နှလုံးကဲ့တင်ခြင်းဖြစ်တယ်ဒါကြောင့်လောကမှာတမန်ဆန်စာတွေမှာကျမတို့အတူယူရမယ်စိတ်နှလုံးကောင်းတဲ့သူမြောက်များစွာရှိတဲ့အထဲကမှမေတော်မာရီရဲ့အကြောင်းမေတော်မာရီရဲ့နှလုံးသားလေးကိုဒီနေ့ကျမအနေနဲ့ပြောပြသွားခြင်း ਨੇ ရှင်လုကာခရုဝင်အခန်းကြီး1 အငငယ်26ကနေပြီးတော့မှာ38ကိုဖတ်ရမှာဖြစ်ပါတော့လေကျွန်တော်တို့အချင်းအဲကိုအငငယ်အဲတူသွားအောင်လို့ကျွန်မအငငယ်လေးပဲရွေးဖတ်ပါမယ်မှတ်ထားပါနော်ဖတ်ရမယ်တကယ်စမ်းချက်ကရှင်လူကာခရုဝင်ခန်းကြီးတစ်အခန်းငယ်26ကနေ38ဖြစ်ပါတယ်အဲ့ဒီအထဲကမှကျွန်မအငငယ်ဖတ်ပါမယ်ငါးလလွန်တော့အခဂာလိလဲပြည်နာဆိုရဲမြို့၌ဒါဝိ့အမျိုးသား ယောတအမိရှိသောသူနှင့်ထိမ်းများစောင့်နေ၍မရှက်တင်သေးသောသတို့သမီးကညာစီတို့ဖခင်သည်ကောင်းငင်တမန်ဂာပြေလကိုစီလူတော်မူ၏ထိုသတို့သမီးကညာကမာရီအမိရှိ၏။နောက်ကျွန်မစပရိုဖတ်ပါမယ်။ငွေ28ကိုပဲစဖတ်ပါမယ်။ကောင်းငင်တမန်သည်ရောက်လာရင် Jesus ရောကိုခံရသောမိမတင့်အားမင်္ဂလာဖြစ်စေသတည်း။ ထာဝရဘုရားဒီတင်းနဲ့အတူရှိတော်မူဦးတင်းသည်မိမတကါတို့ထက်မြတ်စွာသောမင်္ဂလာရှိသည်ဟုပြောဆို၏မာရီသည်ထိုစကားကိုကြားလျင်စိတ်နှလုံးမငြိမ်မဝှက်ဖြစ်၍ဤနှုတ်ဆက်ခြင်းကအဘယ်သို့သောနှုတ်ဆက်ခြင်းဖြစ်လိမ့်မည်နည်းဟုတွေးတောစဉ်ကျင်၍နေ၏ကောင်းငင်တမန်ကလည်းမာရီကြောက်ရွံ့ခြင်းမရှိနှင့်တင်းသည်ဘုရားသခင်ရှေ့တော်၌မျက်နာရကြည့်တင်းသည်ဘဒိဒ္ဒရေဆွဲယူ၍တားရောက်ကြကိုဖ ्वा မြင်လိမ့်မည် ကိုယ်သားကိုယေရှုဟုသောအမည်ဖြင့်အမည်။နောက်ဆုံးကြံလေးဘိုက်ကိုဖတ်ချင်ပါရယ်။အငယ်38 38ဖြစ်ပါရယ်။ဖိယသခင်တက်နိုင်တော်မမှုသောအမှုမရှိဟုပြောဆိုလျင်မာရိကအကျွန်ုပ်သည်ထာဝရဖိယဤကျွန်မဖြစ်ပါဤကိုရောဤစကားအတိုင်းအကျွန်ုပ်၌ဖြစ်ပါစေတော်ဟုဝန်ခံပြီးမှကောင်းကင်တမန်သည်မာရိธรรมတော်လီဤ အမေဒီနုကဘတ်တို့ကိုဇာနာတော့သူရောက်စီတိုင်းဖခင်သခင်စကားပြောတာကိုအခံရပါစေ။ဟုတ်ပါပြီ။အဲ့တော့အခုကျမတို့နားစင်ကြည့်ရအောင်။မာရိဆိုတဲ့အပျိုကညာလေးရှိတယ်။သူ့မှာဆင်းဆက်ထားတဲ့ယောက်ျားလေးဂျိုးဆက်ယောသတ်ရှိတယ်။ ဒါမဲ့သူတို့ဒေတာ၃၅ငငေကလေးဂရေကအပြိုးဘဝင်စားမှာပဲသူတို့စိစက်ထားရမိဘတွေကအချိန်တန်ရင်ပေးစားဖို့အစီအစဉ်ရှိတယ်။နှစ်ဦးနှစ်ဖက်သဘောတူညီပြီးတော့စိစက်ပေးထားတာဖြစ်ပါတယ်။အဲ့ဒီအချိန်မှာတညတော့အခါမှာမာရီလေးနော်အပြိုကညာလေးရှိနေတဲ့နေရာကိုကောင်းကင်တမန်ဂါဗီလာကပြုံးစုရောက်လာတယ်။ကောင်းကင်တမန်ဆိုတာ တောက်ပါတယ်အရက်ကခုနှစ်ပေကျော်တယ်ပြီးတော့မှကောင်းကင်တမန်ဆိုတာအထီးဖြစ်တယ်အဲ့ဒီလို့ကောင်းကင်တမန်ကြီးมาပြီးတော့အယောင်အွားတောက်ပါတယ်ကောင်းကင်တမန်ကြီးမာရီရှူရောက်လာတဲ့ခါမှာမာရီလန့်သွားတယ်မာရီလန့်သွားတယ်ဒါဗိမဲ့လဲအဲ့ဒီမှာဂါဗီလာကကောင်းကင်တမန်ဂါဗီလာကဘာပြောလဲကြီးစူးတော့ကိုခံရတော့မင်းမနော်သင်ဟမင်္ဂလာရှိတယ် นี่แม่ม้ากาโร่แท้ญัศวาดอมิงลาရှိတယ်ဆိုပြောပြုတ်တဲ့ကာမှာမာရီယာเฮ้ကောင်းကင်တမဘာပြီးပြောနေတာလဲမသိဘူးဆိုပြောသူလဲနားမလည်နိုင်ဘူးဒါပေမဲ့အဲ့ဒီအချိန်မှာတော့ဘာဖြစ်လို့ငါရှုပ်ကောင်းကင်တမရောက်လာရတာလဲ तू စဉ်းစားနေတဲ့အချိန်မှာပဲကောင်းကင်တမငါဆက်ပြောတယ်မာရီမကြောက်နဲ့တော့တော့မကြောက်နဲ့မင်းဟာဘုရားသခင်ရှေ့တော်မှာမင်းဟာမျက်နှာသာရတော့သူဖြစ်တယ်ဒါကြောင့်မင်း กู๋นซองยะเมปริตตรีอยู่ยะเมฮะมารียาบาပြောလေเจ้ามาอปูลีบาเจ้าอปูลีတယောက်ก็ဘလို့လုပြီတော့กู๋นซองมาလေเจ้าဘေရောက်ချာเนี่ยมาမပတ်တူเจ้าဘေရောက်ချာเนี่ยมาเนาะလက်ပြားလေးတောင်เจ้าမကြင်ဘူးဘူးเจ้าဘလို့လုပြီတော့กู๋นซองยะมาလေပြန်ပြီးတော့သူน้ําမလဲတဲ့เจ้าเมရဲ့အဲ့ဒီခါမှာကောင်းကင်တမန်ကာဘီလာကဘာပြောလဲမင်းမကြောက်နေမင်းအဲ့ဒီกู๋นซองပြီးတော့ မူလရတဲ့သူငယ်ကိုယေရှုဆိုတဲ့နာမည်နဲ့မိတ်ရမယ်။တားယောက်၆ကိုဖွားမြင်မယ်။ယေရှုဆိုတဲ့အမည်နဲ့မိတ်ရမယ်။အဲ့ဒီသားသည်ကြီးမြတ်တော်သူဖြစ်တဲ့အမြင့်ဆုံးသောဖရာသခင်ရဲ့သားတော်ဖြစ်တယ်လို့ပြောလိုက်တဲ့အခါမှာဒီညမှာဒီနေ့ဒီ life ကိုကြီးစုနေကြသောမြောက်များစွာသောသူတွေက အပြိုမာလေးတွေကိုမေးခြင်း ਨੇ အပြိုမာတဲ့မာမအစိတ်30တွေကိုမပြောခြင်းမူအခုမှ30ကြော3နှစ်ပတ်လေ30ကြော9နှစ်ပတ်လေ30ကြော6နှစ်ပတ်လေအပြိုကလေးတွေနော်မက်စရေးရှင်းလာကစအပြိုလေးတွေနွွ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 ွ အဲ့ဒီလိုကိုယ်ဝန်ဆောင်ရမယ်အမြင့်ဆုံးတော့ဖခင်သခင်ကိုကိုယ်ဝန်ဆောင်ရမယ်ဖခင်သခင်သားတို့ကိုကိုယ်ဝန်ဆောင်ရမယ်လို့ပြောလာရင်ကျမတို့ဘာပြောမလဲအာမလောက်ပါနဲ့အမလေးအဖေတက်လိုက်မယ်မလောက်ပါနဲ့စဉ်းစားကြည့်အကေွင့်သူလက်ခံလိုက်လို့သူအကေွင့်ဖိုက်ကြီးလာပြီဆိုရင်သူအရင်ဆုံးထိတ်တိုက်ရင်ဆိုင်ရမှာသူ့ရဲ့မိခင်ဖြစ်တယ်သူတလားလို့ဆိုရင်မဖြစ်လာမလဲမော်နိ sickness တွေပါဒီဖြစ်လာမဲ နော်။အော်အနာရီမူးမော်တာတွေချက်လာမယ်။ဒါဆိုရင်အမေကရိတ်မိမှာပဲ။ဘൈခေါလိန်ဆွဲပြီးတော့မှမိမာရီပြောစမ်း။ဒါဘသူလက်ချက်လဲ။နင်ဘသူနဲ့ဖြစ်တာလဲ။ပါလေ။ယောပတ်နဲ့လား။ပေးစားမယ်လို့ပြောထားရဲ့သားနဲ့မှနင်တို့မနေနိုင်မထိုင်နိုင်လို့ဖြစ်ရသလား။တို့လိုပြောမှတေးကြတယ်။သူ့အမေဘာလို့မလဲ။ဘൈခေါလိန်ဆွဲမယ်။ခေါင်းခေါင်းမယ်။ဘသူလက်ပြောစမ်း။မရရအောင်မင်းမယ်။ ကိစ္စကဒီမ Get. ှာရင်ပြီးမသွားဘူးအဖေကြီးရှိရှိရောက်မယ်အဖေကြီးကအဲ့ဒီခက်ကလူတွေကပြညတ်တရားကိုအင်မတန်လျှောက်ကြတဲ့ပုံကိုဖြစ်တယ်ပြောမယ်ဆိုလို့ရှင်သူ့အဖေကမလုပ်နိုင်လေသီလားပဝင်းကျိအိမ်နီးနာချင်းလူတို့ပြစ်တတ်ရဲ့လက်ထဲကိုသူ့သမီးကိုအပ်မယ်သူ့သမီးကလင်းကောင်းမပေါ်ပဲဗိုက်ကြီးပါတယ်လို့ပြောလိုက်ရင်ဟိုအဖေကိုယ်တိုင်ကြောက်ခဲနေစပောက်မှာဖြစ်တယ်မဟုတ်ဆိုသူတို့ပြညတ်တရားအရင်လျှောက်တာကို ပြရ리고နပဝွင့်ကျင်အိနီနာချင်းနေဘာပြောမလဲဟာဒီကောင်မလေးရုံးပုံရုံးလဲ ਨੇ ကြည်စမ်းဘယ်ကောင် ਨੇ မြန်ဖောက်ပြန်တာလဲဒါမဲ့သူတို့ထင်မှာကတော့သူနဲ့စေးစပ်ထားတဲ့ယောက်ျားလေးယောတပ်ကိုပဲထင်မှာဖြစ်တယ်အဲ့တော့ဒါဒီကြုံတွေ့ရမှာဆိုတာမာရီဒီနားလေတဘောပေါက်တယ်သူကောင်ကတက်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 နေသူစဉ်းစားမိတာဖြစ်တယ်မိခင်ဖခင်အိနီနာချင်းညီကိုမောင်းလို့မှာနောက်ကတော့ तू ये चित्तु योत्त् सिस တ်ထားရယောက်ျားလေးရောသူ့ဘာလို့ထင်မလဲဘလို့ပြောမလဲလက်ထပ်နိုင်မလားနော်လဲကျူးထပ်နိုင်မလားဒါ री तू ခေါင်းနဲ့မှအကုန်စဉ်းစားပြီးတာဒါပေမဲ့သူ့ရဲ့နှုတ်ကဝန်ခံလိုက်တာ yes lord amen ဖျားသခင်အလိုရှိသည့်အတိုင်းဖြစ်ပါစေအဲဒီနှလုံးသားလေးဟာ ပဲမမရှ ā ā um ာလို့မရတဲ့နှလုံးသားဖြစ်တယ်ဖခင်တက္ကိနှစ်သက်တော်နှလုံးသားဖြစ်တယ်အစဂရေကကိုကောင်းကင်တမဂာဗီလာရောက်လာဂရေကသူ့ကိုနှုတ်ဆက်တာတောင်းဘလို့နှုတ်ဆက်လေမင်းဟာကျေးဇူးတော်ခံရတဲ့မိမဖြစ်တယ်မိမတခါတည်းမှမြတ်စွာဘုရားရှိတဲ့မိမဖြစ်တယ်ဖခင်တက္ကိရှိတော်မှာမျက်နှာသာရတဲ့မိမဖြစ်တယ်လောကမှာမိမတွေအများကြီးပဲအပြိုမာလေးတွေလည်းအများကြီးပဲ တို့တို့လေဒီမารีဆိုတဲ့အပျိုကညာကလေးကိုဖယားရှင်သည်မြောက်များဆိုတော့မင်းကလေးတွေအထက်ကရွေးလဲရချင်းအကြောင်းရင်းသည်ပြင်ရင်သူသည်ငကိုယ်တွေကထော်ရဖယားကိုကြောင်းရွန်ယူသေးတော့မင်းကလေးဖြစ်တယ်။ဒါကြောင့်လဲမြောက်များဆိုတော့မင်းကလေးတွေထဲမှာသူကိုရွေးချယ်တယ်။ဖယားရွေးချယ်တဲ့အတိုင်းမဲ့သူသည်ဖယားသခင်ကိုဝန်ခံတော့သူဖြစ်တယ်။သူကြုံတွေ့ရမဲ့အခက်အခဲတွေကိုသူသိပါတယ်။သူနားလည်ပိန်းတော့မဟုတ်တာ။ဒါဆုံးတစ်ခု ချက်လာမအရည်သူချူတွေးပြီးသားဖြစ်တယ်တို့တို့လည်းထို့အရာကိုယဉ်ဆိုင်ရဲတဲ့တတ္တိမိဘအမားရဲ့စူပူအောင်ငေါက်ချိန်ပေါင်းခြင်းကိုခံယူရဲတဲ့တတ္တိပဝန်းကျင်အတိုင်းဝန်းရဲ့ကဲ့ရဲ့ခြင်းကိုခံယူရဲတဲ့တတ္တိဘာဖြစ်လို့လဲသူလူနဲ့ဖောက်ပြန်တာမဟုတ်ဘူးဖခင်တခင်အလိုရှိလို့သူဖခင်ရှေ့မှာမျက်နှာသာရလို့ကောင်းကင်နဲ့မျိုးကြီးကိုဖန်ဆင်းတော်မူသော ကဲတည်းရှင်းယေရှုခရစ်တော်ကိုသူပရိသေရူရတဲ့အခွင့်ဟာလောကမှာဒီထက်ကြီးမြတ်တဲ့အခွင့်ဤတော့မရှိသလောက်ဖြစ်ပါတယ်။ဒါကြောင့်မာရိရဲ့စိတ်နေစိတ်ထားလေးသည်အမတမကောင်းမွန်တဲ့သူထော်ရဘုရားကိုကြောက်ရွံ့ရိုသေသောကြောင့်သာဤအမှုမှာသူဘုရားကိုဘုရားရှင်ပြောတဲ့စကားကိုဝင့်ခံနိုင်တဲ့ဘုရားစကားကိုသူနားထောင်နိုင်တာဖြစ်ပါတယ်။မာရိရဲ့ရွေးချယ်မှုသည် မင်္ဂန်ညစရာကိုတွေ့ရှိရတာဖြစ်ပါတယ်ခြေတော်မိဘများနဲ့တာမိများဖခင်နဲ့ဖခင်အမှုတော်ဖခင်အမှုတော်နဲ့လောကအလုเนาะဖခင်စေခိုင်းသောအရာနဲ့လောကကစေခိုင်းတဲ့အရာကိုကျမတို့ရှင်ပြော့ရွေးချယ်ကြဇဒန်းဆိုရင်ကျမတို့ဘာကိုရွေးချယ်မလဲကျွန်တော်ကျမတို့ဘဝမှာအပြက်အပြက်နဲ့နှခေါင်းသွေးထွက်ရမယ့်အခြေအနေမျိုး ကျွန်တော်ကျမတို့ဘလို့မှအုံနှောက်နေစဉ်းစားလို့တောင်မမိနိုင်တဲ့အနေအထားတစ်ခုကိုဖယားရှင်ကျမတို့ကိုခွင့်ပြုလိုက်တဲ့အချိန်မှာကျမတို့ကဟွား य ဖယားကိုကျမတို့မေခုံးထုတ်တတ်ကြတယ်တို့တော့မာရီတီဖယားရှင်ကိုလုံးဝမေခုံးမထုတ်ဖဲနဲ့ဖယားကပြောရင်ပြောတဲ့အတိုင်းနာခံတယ်ဆိုတော့ကိုတွေ့ရှိရတယ်ဒါကြောင့်မာရီရဲ့နှလုံးသားနော်အမတ်တမလှပတဲ့နှလုံးသားဖြစ်တော့ကြောက်ဖယားသခင်ကိုကျမတို့ချီးမွမ်းတယ်လို့ ပဲဖြစ်ဖြစ်မေတော်မာရီသည်လူသားတယောက်ဖြစ်ပါတယ်ဖျားမဟုတ်ပါဘူးဒါပေမဲ့ကျွန်တော်ကျမတို့စံနမူနာယူထိုက်เสียရာအမျိုးသမီးကောင်းလေးတယောက်ဖြစ်တဲ့သူ့ရဲ့နှလုံးသားလေးလှပမှုကိုကျွန်တော်တို့နမူနာယူကြဖို့လူအပ်ပါတယ်ဆိုတဲ့အကြောင်းလေးကိုယနေ့စွီဒီဇင်ပအစီအစဉ်မှာအနှဲငယ်ဝေငှလိုက်ပါတယ်အရောက်တိုင်းဖခင်တခင်ကောင်းချီးပေးပါစေအာမင်